ตาบ่เปียวบ่ส่งเลยเบลอบ่เปียวล่ะเลยกัวตาบ่เปียวบ่ส่งเลยเบลอบ่เปียวล่ะเลยกัวดาเนี่ยเป็นนี่บ่ลงกันจ๋าบ่เลยกัววาจุ่จินกะกระโดดเสียเต็มมีบ่ฤอิ่มแม็กกูเปลี่ยนเลยเส้นตันสีไล่ไปอันชัวโก ตาเต็งเยอะอ่ะเยอะต่อมาเป็นซีบาหม่อมป่วยว่าตรัมมีบาเลยโชว์เมนน่ะกี้บอกป่ะเราจะบอกว่าทีนี้เราโรด to starry night เนี่ยดีDVDมาถั่วกันมาเนาะลอนชิ่งปาร์ตี้แล้วဖြစ်တယ်แล้ว DVD มาปาเมฟีเจอร์ดิโอဒီมาเอ่อปริศัทดิแฟนเซนาวเราดีโปรดักชั่นน้องอ่ะอไตวันอ่ะดูเลยอารมณ์เผ็ดပြီးတော့ยกขึ้นပြတဲ့ป่วยပါ ပိုင်းကြတော့ကျွန်တော်တို့မသိပါဘူးဟိုforever ထုတ်တာပါဆိုတော့ဟိုလิมิเต็ดအက်ဒီရှင်ဆိုတော့လည်းကျွန်တော်ထင်တာတော့ဟိုအချက်ရင်နည်းနည်းပဲထုတ်တယ်နဲ့တူတယ်နောက်ပြီးဒီမှာကြတော့ဟိုကျွန်တော်တို့ဒီ t-shirt ပလောင်းနဲ့ရောင်းမယ်ဆိုတော့လည်းကျွန်တော်တကယ်မသိပါဘူးဟုတ်အဲ့ဒါ forever တောင်းရင်းရှိရလူတွေဟောမဟုတ်ဟော ကျွန်တော်ဟိုဟိုကော်ပိုရေးရှင်းဟိုဒီ forever ပါတဲ့အတွက်ဂျန်နာတော့သူတို့တချို့တပတ်လုပ်ပေးတာပေါ့နော်အဲ့တော့ကျွန်တော်တို့ဘက်ကတော့ဒီအခုကြားတဲ့အတန်ပေါ့ကျွန်တော်တို့ဆိုရာတီးတာဟာအားလုံးအားကျွန်တော်တို့လက်ရရိုက်ထားတာဆိုတဲ့ပေါ့နော်ပုံကတော့ရိုက်လို့မရဘာတော့မှကြာ forever နဲ့ကြာပြီကြာကျွန်တော်လက်တွေပြစ်တယ်ခွေနေနဲ့ကတော့အစရေထုတ်မှာကျွန်တော်တို့တရားကိုရှိုးတစ်ခုရဲ့နဲ့မပြီးသွားစေခြင်းဘူးလေနော်ဟိုအရန်အားထုတ်တာကျွန်တော်တို့ဟိုဒီ big bag တက်တန်းမှာအားအထုတ်ဝဆုံး product ထဲမှာပါပါရည်ရဆိုတော့စရေကလည်းဒီ production ဘက်က ဒီဟာကိုအခွေဒီ visuals ပေါ့နော်အားလုံးအလိုသူတို့ဆက်ထုတ်မယ်ဆိုပြီးကျွန်တော်ကဟိုသဘောတူခဲ့တာပေါ့နော်နောက်ကျတော့တာတခုတော့ရှိတာပေါ့ဟုတ် mixing အပီးထိပဲ mixing ပြီးအဲ့ကျွန်တော်ကိစ္စမဟုတ်တော့ဘူးကျွန်တော်ဟိုဘက်ကအဒီ publisherပေါ့ဒီ label ပေါ့label ဘက်ကကိစ္စလို့ကျွန်တော်ယူစားတယ်ကျွန်တော်ဘက်ကဒီ mixing အထိကတော့လုံးဝကိုလက်ကိုချေပါတော့အရင်တစ်နှစ်ကြာသွားတာပဲကြည့်ပါဟုတ်အကျန်သားတော့သူတို့စိတ်ကြိုက်ပဲမာဆာအလိုက်ပြီးပြီဆိုရင်ကျွန်တော်ကတခြားproduct ပေါ်မှာပဲဖိတ်ရှိတော့တယ်ကျွန်တော်နောက်ထပ်မဲ့အခွေတွေပါအဲ့ဒါမျိုးဒီဟာကတလောက်ပဲပေါ့ကျွန်တော်တို့တော့ကဒီကကကျွန်တော်တို့ဒီဒီအားဆိုရတဲ့ဒီအတန်းအကျယ
အတန်အောင်လဲကျွန်တော် surround system တွေပါတယ်ကျွန်တော် show တော့ကနေအနည်းဆက်ဆုံးတူအောင်ပေါ့နော် vibe ကိုပြန်ခေါ်ကြည့်ရပါမတိချက်က show မှန်ကကျွန်တော်တို့လူသိမကြည့်လိုက်ရအောင်ကြည့်ကျင်တယ်လို့အများကြီးရှိတယ်အမကြည့်လိုက်ရအောင်အဲ့တော့အဲ့ဒါနဲ့အနည်းဆက်ဆုံးပေါ့ show နဲ့အနည်းဆက်ဆုံး vibe လေးတခုဖန်တီးပေးတဲ့သဘောပဲနောက်အစကလည်းကျွန်တော်တို့ပဲဟိုရုံမှာဒီလိုပဲ produce ကြည့်မလားဆိုပြီး forever မေးတာအဲကျွန်တော်တို့ကြည့်ပါတော့မကြည့်ချင်ဘူးလို့ကြည့်ရင်တော့အဲ့လိုမျိုးဒီ party လိုမျိုးလုပ်ပြီးတော့အဲ့လိုကြည့်ချင်တယ်ပေါ့နော်အဲ့လိုပူဇာမိတာ
demo ดีอ่ะวะเนาะ demo ดีอ่ะนี่อารมณ์ของเราอะซะอะซองคุยตะคุยดีๆโหลไปเปลี่ยนดีอ่ะสอชาโชว์ตะคู่โหลก็ก๊อกพี่สุดพี่ดีไล่โหลไม่ย่าอะไรกูวะเนาะกูก้วยซะแล้ว